来，你一元票你们怎么？呵呵，那我交了票了不？没有，没有那啥了，就那什么，啊，现在地方那个。มันเทน้าอุ้มเทน้าอุ้มสาวเช่นมันนี่จีเตียบ่เราว่าไม่ยาวไม่ยาวสาวเช่นนี้พี่เบียร์ท่าอยู่เบียดนาไอเดมลูกปงเงี้ยมันพี่แค่เบียร์บ่เนาะตัวรู้เลยเป็นหนีเบียร์ไอมาตัวรู้เลยโอ้กลุ่มใส่มาสาวโอ้เช่นก็ไม่รู้พี่เบียร์กลุ่มทับยานะบ่เนาะอ่ะมาเลยตัวเล่นดอกเบียร์ลูกเบียร์เราเลยน้องข้าจะไอเนี่ยลูกเบียร์ลูกมาอามันเอาปัญญาเราเลยเปียร์ท่าเลยสาวอันนี้ก็เลยมาเทงมันเทน้าอุ้มสาวเนี่ยเลยไอเปียร์เดบ่เน
ကိုပဲအဖြစ်ပေါ့နော်အမနောက်ကျမှပဲလာမယ်ဆိုပြီးတော့ဘယ်သူမှမရှိတဲ့ချိန်တိတ်တိတ်လေးပြီးတော့အင်တာဗျူးတွေလည်းပြန်သွားပြီဆိုပြီးတော့ပြန်သွားပြီဆိုပြီးတော့လိမ့်လိမ့်ခေါ်နေရအားနဲ့ပြန်သွားပြီဆိုပြီးတော့လာတာလာတဲ့အချိန်ကမှတက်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 ကွက်တီတူတာပေါ့ဟုတ်မှဒီနေ့မင်္ဂလာပါမင်္ဂလာဆက်တယ်ပေါ့ဟုတ်ကဲ့ဒီနေ့ချင်းကလည်းဆိုင်ခွင့်နဲ့ခေါင်းနဲ့လည်းအဆင်ပြေတော့တော့ကိုချစ်တဲ့အနည်းပြည်စံကရှင်ပြတော့နော်တမားရဲ့လုံချင်းကလွတ်လာပြီတည်ရတယ်ပေါ့ဟုတ်အဲ့ဒီတင်းကြားမိတယ်ကြားမိရအမမနက်က Facebook အသုံးချင်းပေါ့နော်အမမဘောက်ရင်လွတ်လာပြီဆိုပြီးတော့တင်းတက်တယ်ပေါ့နော်7 day ကတက်တာတက်တော့အမဟို confirm မလုပ်သေးပေါ့နော်အဲ့တင်းမကြီးလာမလို့ခါကြအဲ့လိုမျိုးပဲတက်တာပေါ့နော်တက်တယ်နောက်ပြီးတော့ခါကြတော့မေတင်းရက်ကွက်လေးဝင်ကြည့်နောက်ပိုင်းမိုးမိုးလေးအများကြီးပေါ့နော် Sunday အတူပြင်းနဲ့တက်လာပေါ့နော်တင်းနေဟာဒါဆိုရင်တော့မီဒီယာတစ်ခုနှစ်ခုဆိုတော့အမမထင်ဘူးပေါ့နော်တချို့ကတခါကြတက်ဟိုတင်းမကြီးတင်းတက်ကြတယ်ခါကြအရင်ဂျာတက်မှလည်းအဲ့လိုဖြစ်ဘူးလေအဲသူယူကန်ဝင်မဲ့ပါဆိုဟာနီးနေပြီပေါ့ဆိုတော့ကိုလည်းဟိုဟိုဘယ်လိုပြမလဲဆိုတော့ဥပမာနဲ့ဟိုပွဲတော့ဆိုလို့ရှိရင်အန်တီရိုးနဲ့အတူတူမုတ်တွေပါသွားစားဘူးသွားဘူးလာဘူးလေသူစိတ်ကိုတည်ရဲသူသားပေါ်ချစ်တဲ့စိတ်ကိုလည်းကိုကဟိုအပြစ်မှလည်းတည်တဲ့အခါကျတော့မြင်နေရတာပေါ့နော်ဥရောဆိုရင်တော့မထင်တာဘူးအဲ့တော့ဆိုမမတို့ online car showroom ဖွင့်ပွဲ green gate car showroom ဖွင့်ပွဲဆိုအမတို့တက်နေကောင်းပေါ့နော်တက်နေကောင်းဥောက်ရင်လို့နဲ့အဲ့ပိုက်ရှိအမရင်းနဲ့တက်နေကောင်းလျှောက်သွားကြလျှောက်သွားတော့ဥောက်ရမ်းပြောတမိရဲ့ဥွားရဲ့မေလာလည်းလောက်ဆိုရင်ပြန်တော့မယ်ပေါ့နော်မဟုတ်ရင်လွတ်မယ်လို့ကမထင်ဘူးပေါ့နော်မိဘဆိုတော့ဒါပေမဲ့သူ့တချင်းအဲ့ညာပြောဥရဲ့လို့ဥသားပေါ်မှာရေးထားတဲ့မေတ္တာတရားလေးရပေါ့နော်စတချင်းလေးရလည်းအရင်မေတ္တာထားတဲ့ဟာလေးအရင်ပေါ်လွင်တဲ့လျှမ်းကောင်းတမိရင်ကြိုက်တယ်လို့အဲ့နဲ့အဲ့တော့ဟို boyfriend နဲ့တောင်မှမဖြစ်ဟိုအဲ့လိုပြဿနာမဖြစ်ခင်ကပြောလိုက်သေးတယ် boyfriend အရင်ကြိုက်တဲ့ချိန်လုံးသူ့နားထောင်လို့ကိုလည်းအဲ့တချင်းကိုတိတာဆိုပြီးပြောလိုက်တာပြောလိုက်တဲ့အချိန်မှာဥကလေးအေးနဲ့ဥလဲတဲ့ရမ်းပေါ်တော့ကဖြစ်တယ်ဆိုအဲ့တော့မိဘတယောက်ရဲ့သူ့ရဲ့ခံစားချက်ပေါ့နော်အဖေရောအမေရောခံစားချက်လေးကိုမြင်လိုက်ရတယ်ပေါ့နော်မြင်လိုက်ရတဲ့အချိန်မှာအဲ့နဲ့သူမေလာလောက်ဆိုပြန်မယ်အဲ့လိုမျိုးပြောဒါပေမဲ့ရမ်းသူတို့မပြန်ခင်မှာလူတွေဖြစ်သွားခါကျအမအရမ်းပြောတယ်ပဲဆိုတော့ဟိုမောမင်းနေရာအထက်ကိုသူ့မိဘနေရာပြောပဲဆိုတော့ကိုကိုတိုင်းကဟိုတခြားလူတွေကဘယ်လိုထင်လဲမသိဘူးကိုကိုတိုင်းကအဲ့အပြင်သွားတဲ့အချိန်မှာသူ့ရဲ့မိဘမေတ္တာကိုပေါ့နော်အဲ့ဟာလေးကိုပြောနေတဲ့ဟာလေးကမြင်မှုရယ်ကိုကိုတိုင်းလည်းဒီလိုမျိုးခံစားချက်မျိုးကိုညီကိုမောင်တို့ရဲ့မှာမှာဖြစ်ဟိုဖြစ်ခဲ့ပြီးတော့ကခံစားချက်ကိုပုံတော့နားလဲတယ်ပေါ့နော်ဒါမျိုးခံစားချက်ဆိုတာလူစွာကိုခံစားမှုမှပေါ့ကိုချင်းစားတတ်တာနားလဲတတ်တာဆိုတော့ကိုလည်းခံစားမှုတော့အယံဝမ်းတာတယ်ပေါ့ဆိုတော့မင်္ဂလာရှိရတဲ့တည်င်းပေါ့နော်နောက်တစ်ခုကကျတော့ဟိုဒီဟိုသူလွတ်လာတဲ့ဟာကိုဘာလို့ဆိုတမရာကြီးရဲ့လူငင်းချမ်းသာကွန်းနဲ့ပေါ့နော်ပထမအတုတ်တုံးကမျောလင့်နေဒါပေမဲ့အဲလူငင်းချမ်းသာကွန်းတော်တော်များများဆိုလို့ရှိရင်ဟိုဟိုလွတ်ခိုင်နည်းလူတွေပေါ့နော်ဒါပေမဲ့ငောင်းရင်တွေကကြာအမှုပညာရှင်တော်တော်များများဟိုတလောက်ဆိုမမိုးဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်သူပြောတယ်ပေါ့နော်သူဟိုဖြစ်စေခြင်းနဲ့ဘာလို့ဆိုတော့သူကလည်းဟိုဇာထင်းနဲ့သူဒုက္ခမြောက်ဆိုတဲ့ဘာလို့ဆိုတော့သူမိဘသူရှာကြွေးရာအရင်တော့ဆိုတော့တောက်ရှောက်သူညမလေးသူအင်တာဗျူးတွေကြည့်ရတယ်ပေါ့နော်ဟိုအဲ့တော့သူဒီလိုမျိုးလေးလွတ်လာရဲဆိုတော့သူလည်းမိဘကိုရှာကြွေးရဲကျေးဇူးရဲနောက်ပြီးတော့ဟိုအားလုံးရဲ့ဆန္ဒနဲ့တခြားတဲ့ဖြစ်သွားတာပေါ့ဒီနေ့ကတော်တော်လေးကိုမင်္ဂလာရှိရဲနောက်တစ်ခုကကြအမားဆော့ကလည်းဒီနေ့ကတော့နည်းလေးပေါ့နော်အဲ့ဒီနေ့ဆိုအများကြီးမင်္ဂလာရှိရဲနောက်အများကြီးတိုက်ဆိုင်တာပေါ့ဒီနေ့ဆိုလို့ရှိရင်ကိုသားကြီးပေါ့ကိုသားကြီးဆုံးတာဆိုလို့ရှိရင်ကို53နှစ်ပြည့်မွေးနေ့ဆိုတော့သူ့ကိုဘတ်ဒေး Happy Birthday လုပ်တယ်အမကိုသားကြီး Crazy ဆိုတော့သူ Idol ပေါ့နော်မေ9ရက်နေ့ဆိုတော့အဲ့ဒါလေးကလည်းအမှတ်တရပဲမြေအမတ်တရားအရင်များအမအရင်ကြိုက်တာအရင်ကြိုက်တာဆိုကိုသားကြီးမွေးနေ့ဆိုတော့အဲ့လိုမျိုးဒီနေ့ဆိုလို့ရှိရင်အမဟိုအမရဲ့အကောင့်မှာဆိုလို့ရှိရင်တခြားဟိုအကောင့်နှစ်ခုရှိရပေါ့နော်အဲ့ဟိုအရင်သုံးတဲ့ official account ကြာအမမတင်ဘူးပေါ့နော်မတင်ပဲတခြား account မှာဆိုလို့ရှိရင်အမသူ happy birthday တွေပဲလောက်တာသူ့ပေါ်အမအရင်ကြိုက်တာကိုသားကြီးအမတ်တရားတွေပေါ့နော်ကိုကိုချစ်တဲ့လူတွေအာကိုချစ်ခင်ရတဲ့မိတ်ဆွေတွေဆိုတော့ဒီနေ့အားလုံးကမင်္ဂလာရှိရနေ့လေးပေါ့နော် lucky 7ဆိုတော့အားလုံးတက် lucky 7ဖြစ်တာပေါ့ကျားအမိုက်ကန်ဆိုချာလေးမောင်းနေတယ်ဖြစ်တဲ့လေပေါ့လက်တင်တွေဖြစ်ချာလေးဝင်ရတာပေါ့နော်အမျိုးမျိုးတွေဥပဒေနဲ့ပတ်သက်ပြီးတော့အဲ့တော့ဘယ်လိုမျိုးနေနေလဲသူကတော့အဓိကဝေဖန်မှုတွေပေါ့နော်ဟိုဝယ်မှုတွေမြင့်တက်တာပေါ့တချို့ကလည်းပြောကြတယ်ပေါ့ဆိုတော့အမတို့လည်းကြားမှုတာကတော့ဒီဟိုလွတ်တယ်ဆိုတာဟိုမွေးစည်းဝါးမှုနဲ့လွတ်တယ်ဆိုနှစ်နည်းနည်းနည်းတဲ့လူတွေပေါ့နော်ဟိုဆိုလွတ်ခိုင်နေ3-4နှစ်လောက်လိုတဲ့လူတွေလွတ်ကြတာအဲ့လိုမျိုးဆိုတဲ့အခါကျတော့အော်သူ့အနေနဲ့ကတော့တိတ်မကြသေးပေမဲ့ဒါကံပေါ့နော်အဲ့လိုငင်းချမ်းသာကွင်းဆိုတာလည်းတချို့ကကြတော့လေဟို
လွတ်ချင်မှလွတ်တယ်ပေါ့နော်ဒါသူကအလူအများကြီးတဲမှာမှာသူ့ရဲ့မဲပေါ့နော်သူ့ရဲ့ကံပေါ့သူလဲဟိုမိသားစုရှာကြွေးတဲ့ကံနောက်ပြီးတော့သူ့ကိုချစ်တဲ့ပရိသတ်တွေရဲ့တောင်းဆိုတဲ့ဟာတွေနဲ့သူ့ရဲ့သူ့ရဲ့ဆန္ဒလေးပြည့်သွားတာပေါ့သူ့မိဘရဲ့ဆန္ဒလေးလည်းပြည့်သွားတာပေါ့အဲ့လိုမျိုးလေးဆိုတော့ဒါကတော့အမကတော့အဲ့ဒီဥပဒေကြောင့်အရန်နားမလဲတဲ့ခါကျတော့မွေးဖန်ချင်ဘူးပေါ့နော်အဓိကအမကသူလွတ်လာရဲဆိုတော့ဝမ်းသာတာပေါ့ဒါပါပဲဒါပေမဲ့နောက်နောက်သူဒီလိုမျိုးထပ်ပြီးတော့အမမျိုးမဖြစ်စေချင်တော့ဘူးပေါ့နော်ဒါကိုလည်းသူဟိုတဘောကြတဲ့အမှုရန်ရှင်ထဲမှာပါတယ်ပေါ့နော်အဓိကသူ့မိဘကသူရှာကြွေးရဲဆိုတော့စိတ်ကလေးနဲ့ပေါ့အဲ့လိုမျိုးလေးဆိုတော့အကိုလည်းမိသားစုကိုရှာကြွေးရဲလူကြောက်ဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးလေးဖြစ်လာတာကိုဝမ်းတာတယ်သူတို့မိသားစုနဲ့နေတူပေါ့ဝမ်းတာတယ်ပေါ့နော်ဘလိုပဲဖြစ်ခဲ့ဒါကတော့လူစွာတော့ဝေဖန်မှုကတော့ရှိမှာပဲဘယ်ရာမဆိုပေါ့နော်ဒါကိုကဥပဒေနဲ့ပတ်သက်ပြီးတော့တိတ်နားမလဲခါကြတော့အဲ့ဒါကြီးကိုအရင်ကတော့မဝေဖန်တတ်ဘူးပေါ့နော်ဟုတ်မှန်ပြန်နိုင်ချင်းမြေဟုတ်ဒီတော့ကချိုးပြီး subscribe ကလေးခုပေါ့ကြရင်ကြီးပဲဟုတ်အဲ့စနနာကျန်သေးတယ်ဟုတ်ကဲ့ဘာမျိုးလင့်ထားသေးတယ်ဘာမျိုးလင့်ထားလိုက်ဆိုတော့အမတော့မထင်တရင်ကောင်းကြီးမှာကြားချင်တာပေါ့နော်ဘယ်သူအားလုံးအတွက်တရင်ကောင်းကြားချင်တယ်ပေါ့ဆိုတော့ဒီနေ့က May 7ဆိုတော့ Lucky 7လေးပေါ့နော်ဒီနေ့ထူးထူးခြားခြားအဲ့လိုမျိုးမောင်ရင်ပြန်လွတ်လာရဲဆိုတော့မင်္ဂလာရှိရပေါ့နော်ဒါဒီဝီဒီယိုဆိုင်ဖွင့်နေဆိုလည်းမင်္ဂလာရှိရဲဘာပဲဖြစ်ဖြစ်အားလုံးကမင်္ဂလာတွေကမင်္ဂလာတွေကြီးပဲပေါ့နော်အဲ့တော့ကိုမင်္ဂလာရှိလို့အကုန်လုံးလည်းမင်္ဂလာရှိစေချင်တယ်ပေါ့နော်ဟိုတရင်ကောင်းကြီးမှာကြားချင်ပါတယ်ကိုကအများနဲ့ကံမကောင်းတတ်တာများတဲ့ခါကျတော့တရင်ကောင်းလေးပဲလိုချင်တယ်ပေါ့နော်တရင်ကောင်းလေးပဲကြားချင်တယ်ပေါ့ဟုတ်ကျေးဇူးပါဟုတ်ကျေးဇူးတင်ပါတယ်ရှင့်ဟုတ်